1956ခုနှစ်မြန်မာနိုင်ငံတရားစင်ချောင်းစာမျက်နှာ1919မောင်ဝင်းရွှေနဲ့ပြည်ထောင်စုမြန်မာနိုင်ငံတော်အီစင်ချောင်းအော်ရီဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေတော်ပြပြပြိုးနဲ့တရားလွတ်တော်ရှင်နေဦးထိန်လင်းဦးရမီတာစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သည်ဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာယူခံမှုတရားရုံးချုပ်တရားသူကြီးဦးအောင်မြင့်ရှိတွင်မောင်ဝင်းရွှေနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်တသက်စတင်ပြရန်တာဝန်ထိုတာဝန်မှာတရားလုံးအပေါ်တွင်သာအစဉ်တစိုက်ရှိသည့်ထင်ကျေးဖြင့်အပြစ်မပေးသင့်ဆိုသောအခြေခံမှုကိုပြမှုဆိုင်ရာအမှုများတွင်အရာခတ်သိမ်း၌တတ်သမှတ်တဲ့လက်ခံကျင့်သုံးရန်ဖြစ်နိုင်မည်မဟုတ်ခြင်းစည်ရင်းစရာအဖြစ်ပေးအပ်မည့်ပစ္စည်းများကိုစည်ရင်းနှင့်အညီပြန်မအပ်နိုင်လျှင်တသက်ခံအောက်တွင်ပုံမှ114အရာမည်သို့မှတ်ယူခွင့်ရှိခြင်းထို့အမှုမျိုးတွင်တရားခံမည်သို့မိဘုံခိုးယူလွဲသုံးစားပြုခဲ့သည်ဟုတရားလိုဘက်ကတသက်ထင်ရှားပြသရန်ဖြစ်နိုင်မှုနှင့်လိုအပ်မှုရှိမည်မဟုတ်ခြင်းဆုံးဖြတ်ချက်ပြမှုဆိုင်ရာအမှုများတွင်တရားလိုဘက်မှတသက်ထောက်ထားကွင်းဆက်မပြတ်ထင်ရှားခိုင်လုံရမည်ထင်ကျေးဖြင့်အပြစ်မပေးအပ်ဟုသောအခြေခံမှုအပေါ်တရားရုံးများကထည့်သွင်းစဉ်းစားပေးလျက်ရှိကြသည်မှာမှန်ကန်သည်တိုးတော်ရင်းမှုမှာတာမန်ရေးမှုရအမှုမျိုးတွင်သာဖြစ်သည်အချို့သောအထူးနှင့်အထွေထွေဥပဒေဒေသနယဥပဒေတို့တွင်အရာခတ်သိမ်း၌တတမတ်တဲ့လက္ခဏာကျင့်သုံးရန်ဖြစ်နိုင်မည်မဟုတ်ပေထမံဆုံးဖြတ်ချက်တာဝန်ရှိသူတဦးကမိမိအားစည်ရင်းစရာဖြင့်ပေးအပ်သည့်ပစ္စည်းများကိုလက်ခံရယူထားသောအမှုများတွင်စည်ရင်းနှင့်ညီပြန်အနိုင်ခြင်းမရှိလင့်သော၎င်းမှန်ကန်သည်ဟုမဆိုနိုင်သောလိမ့်လည်းလည်းပြသောအကြောင်းပြချက်သို့မဟုတ်စည်ရင်းစရာများတင်ပြခဲ့လင်၎င်းရင်းတို့ပစ္စည်းလက်ခံထားရှိသူမှတာဝန်မကင်းသဖြင့်ပေးအပ်သူမှပစ္စည်းမတရားလလုဆုံးရှုံးခံရပြီးရယူထားသူနေဖြင့်ယောနည်းပြဆောင်နေသောပစ္စည်းများကိုမတရားအကျိုးခံစားမှုအလွဲသုံးစားမှုပြုထားခဲ့ရာသည်ဟုထို့သူဤအကျိုးနှင့်ဆန့်ကျင်၍တသက်ခံအောက်ရေပုံမှန်114ရာမှတ်ယူခွင့်ရှိကြောင်းထို့သူကပစ္စည်းများအားမည်သည့်အချိန်မည်သည့်နေရာတွင်မည်သို့မည်ပုံခိုးယူလဲသုံးစားပြုမှုသို့မဟုတ်ကိုကျိုးပြောင်းလဲသုံးစားထားမှုတူလွန်ခဲ့သည်ဟုကျေလိုဖတ်မှဆွဆွဲတသက်ပြရန်မလိုအပ်တာဝန်လည်းမရှိတသက်ပြရန်နီလန်းရနိုင်ရန်လဲခိုင်းမိဖြစ်ကြောင်းစည်ရင်ထုံးဖွဲ့မှုများရှိပြီးဖြစ်သည်ယူခံကျေလိုအတွက်ဦးစိန်မြင့်တရားဆုံးရှင်နှင့်ယူခံတက်ခံအတွက်ရှေ့နေချုံရုံလက်ထောက်ညွှန်ကြားမှုဦးစောနိုင်ကိုစလဲဦးရဲမြင့်ကရေးသားလျှောက်လှချက်တင်သည်မကွေးတိုင်းတရားရုံပခုတ်ခူခရိုင်ဤပြမှုဆိုင်ရာအမှုကြီးမှ6မြင်းဆောင်96တွင်ငွေဆယ်ဝင်းမော်တော်ပိုင်ရှင်မောင်ဝင်းရွှေပေါ်အများနှင့်သက်ဆိုင်သောပစ္စည်းကောက်ွယ်ဆောက်ရှောက်ရေးဥပဒေပုံမှန်300အလုပ်ဖြစ်ထောင်နှံ10နှစ်ကြာခံစေရန်ပြမှုထင်ရှားစေခဲ့သည်ရဲမဲပေါ်မောင်ဝင်းရွှေကမကျေနပ်သဖြင့်ဤယူခံမှုကိုဤယုံသူတင်သွင်းခြင်းဖြစ်သည်အမှုမှာ15ရက်2လ88နေ့ဆွဲပါကုန်ဘုတ်ပြေစာဖြင့်ကျွန်းချောင်းတမီဩဇာဆယုံမှာလေယာစိုက်ပျိုးရေးကော်ပိုရေးရှင်းလက်ဆိုင်ရှင်ပိုင်တမီဩဇာတန်တရားအိတ်အားဖြင့် 4,000 ကိုကျောင်းကုန်းမြို့သို့မောင်ဝင်းရွှေပိုင်မော်တော်ဖြင့်တင်ပို့ပေးခဲ့ကြောင်းရင်းသူတင်ဆောင်လာခဲ့ရ၌လန်ခီတွင်တောင်းနှင့်ညည်ရေမော်တော်ပြတ်သည်ဟုမောင်ဝင်းရွှေကသတင်းပို့ခဲ့ကြောင်းထို့ကြောင့်ဤဟာပွင့်ဖြူမြို့နယ်တန်ကိုင်းစိတ်ကန်းတွင်တမီဩဇာများချစေ၍ချင်တွေအား၌အိတ်ကောင်3130အိတ်တွင်454အိတ်မှာအလေးချိန်ရောင်းနေသည့်သူကို၎င်းအိတ်ပေါက်အကွဲ405အိတ်အနံ189အိတ်မှာအလေးချိန်ရောင်းနေသည့်သူကို၎င်းတမီဩဇာမပါရှိတော့သောအိတ်ခွန်အတွက်151အိတ်ခန့်ကို၎င်းအိတ်ခွန်မင်းမရှိတော့ဘဲ294အိတ်စာခန့်ရောင်းနေနေခြင်းကို၎င်းစစ်ဆေးတွေ့ရှိရကြောင်းထို့ကြောင့်ကော်ပိုရေးရှင်းပိုင်တမီဩဇာစုစုပေါင်း1106အိစာခံရောင်းနှံမှုအတွက်မောင်ဝင်းရွှေအားအရေးယူပေးရန်ပွင့်ပြုမျိုးနဲ့မန်နေဂျာဦးထွန်းဝင်းကတိုင်ကြားခဲ့တော်မူဖြစ်သည်မူလာယုံကတောင်းနှင့်ညီယာမော်တော်ပေါက်၍ရေဝင်ပြီးတမီဩဇာများပျက်စီးရောင်းနှံခဲ့ရသည်ဟုတရားခဏ်ကအကြောင်းပြခြေပြခဲ့ကြောင်းသို့တော်လဲဆိုင်ရှင်မှဦးချစ်ထွန်းထွက်ချက်ရာအချင်းဖြစ်စဉ်ကမော်တော်တွင်စုနှင့်ထိုးမိသောပေါက်ပြဲရာမတွေ့မော်တော်တွင်ရေဝင်နေခြင်းမရှိအကောင်အတိုင်းတွေ့ရှိခဲ့သည်ဟုဆိုထားသဖြင့်ခြေပါချက်မမှန်ကန်သည်မှထင်ရှားကြောင်းတရားခဏ်သည်မျောစာတွင်ပျက်စီးချရန်နေရာကိုမူလကြောင်းကုန်အစားပွင့်ဖြူဟုပြင်ဆင်ခဲ့ခြင်းမျောစာတွင်
လကဖော်ပြထားသောငွေစင်ဝင်းမော်တော်စာဇေယျဦးမော်တော်ဖြင့်ပြောင်းလဲတင်ပို့ခဲ့ခြင်းကျွန်းချောင်းမှပွင့်ဖြူသို့ရောက်ရှိရမည်အချိန်ကာလထက်လွန်စွာနောက်ကျပြီးမှရောက်ရှိလာခဲ့ခြင်းတမိဩဇာအဲ့လိုများသောမကအဲ့အကောင်းများတွင်ပင်ယောနဲမှုဖြစ်ပေါ်နေပြီးယေရှုအိမ်များမတွေ့ရသဖြင့်တရားခံ၏အကြောင်းပြချက်နှင့်ဂိုင်းညီမှုလည်းမရှိခြင်းတို့ကိုထောက်ပြ၍တရားခံသည့်လဲဆိုင်ရှင်ပိုင်းတမိဩဇာ1106အိမ်တန်ဖိုးပေါင်း23,115ချက်40ပြားခန့်ကိုခိုးယူလွှဲသုံးစားပြုမှုကျူးလွန်ခဲ့သည်ဟုသုံးသပ်ကောက်ယူခဲ့သည်မောင်ဝင်းရွှေအကျိုးဆောင်ကမောင်ဝင်းရွှေသည်တက်မြော်စာများခိုးယူအလွဲသုံးစားပြုလုပ်ခဲ့ခြင်းမဟုတ်ပဲမော်တော်တောင်တင်အရာပေါ့၍ရေဝင်ပြီးတရင်ပူရန်သွားစဉ်အတွင်း၌ရောနေပျောက်ဆုံးသွားခဲ့ခြင်းသာဖြစ်ကြောင်းအမှုရဲမှာ1988ခုနှစ်အရေးခင်အတွင်ပျောက်ဆုံးသွားခဲ့သဖြင့်ပြန်လည်တိဆောက်စစ်ဆေးခဲ့ရသောအမှုဖြစ်ကြောင်းအကြောင်းမျိုးမျိုးကြောင့်မှုကြက်ကြခဲ့ပြီး24ရက်9လ90နှစ်နေ့တွင်မှရဲစခန်းကတရားရုံးသို့ဆွဲဆိုတင်ပို့နိုင်ခဲ့ကြောင်းသူကြောင့်အမှန်တကယ်ပစ္စည်းတင်ချခဲ့သောသက်သေများသိဆုံးခဲ့ခြင်းကျမ်းမာရေးမကောင်းရင်သက်သေမခံနိုင်ခြင်းတို့ကြောင့်မောင်ဝင်းရွှေဖို့သက်သေပြခွင့်ဆုံးရှုံးခဲ့ရကြောင်းတရားခံလွဲသုံးစားမှုခုံမှုကျူးလွန်ခဲ့သည်ဟုတရားလိုဖက်မှသက်သေအထောက်ထားလည်းမရှိကြောင်းအချင်းဖြစ်ပစ္စည်းတံဖို့မှလွန်စွာနေပါပြီးယခုအခါဓာတ်မြေဩဇာများလွတ်လပ်စွာရောင်းဝယ်နေသောအချိန်ခါလည်းဖြစ်ကြောင်းထို့ပြင်အမှုကြံ့ကြာခဲ့ခြင်းကြောင့်နိုင်ငံတော်ငြိမ်းဝန်းပြပြမှုတိဆောက်ရဖွဲ့နာဝတာ၏အမိန်အမှန်4/89အပိုင်၅ပါအကျိုးခံစားခွင့်ကိုလည်းနင့်နာဆုံးရှုံးခဲ့ရကြောင်းရင်းချက်များအရမူလာယုံ၏ပြစ်ဒဏ်မှာပြင်းထန်လွန်းနေကြောင်းလျှောက်လည်သည်ရှင်းနေချောင်းယုံကိုစားဥပဒေရရှိကတတိခံ၅ပါတက်ခံမောင်ဝင်းရွှေဤဝန်ခံဆိုင်ရာတက်မြင့်ဩဇာအိပ်ပေါင်း1106အိမ်ရောင်းနေနေခြင်းအတွက်အငင်းမပွားကြောင်းရင်းသူလျှော်နေခြင်းမှာတာမန်ရော်ရိုးရော်စင်မဟုတ်ပဲမော်တော်ပိုင်ရှင်မောင်ဝင်းရွှေဤမယုံမသားလှုပ်ဆောင်ချက်ဖြစ်ကြောင်းကောက်ယူနိုင်သည့်ချက်များကိုမူလာယုံစင်ချက်တွင်ပြည့်စုံစွာဖော်ပြထားပြီးဖြစ်ကြောင်းသို့ဖြစ်ရာမောင်ဝင်းရွှေသည်အချင်းဖြစ်တက်မြင့်ဩဇာ1106အိမ်ကိုအလွဲသုံးစားပြုခဲ့ကြောင်းထင်ရှားသည်ဟုမူလာယုံကကောက်ယူပြီးပြစ်မှုထင်ရှားစင်ထားခြင်းမှာမှန်ကန်ကြောင်းလျှောက်လည်သည်ဤမှုတွင်လေဆာရှင်ပိုင်းဓမြောစာအိပ်ပေါင်း4,000တန်ချိန်အဖြစ်တရားခံမှာမော်တော်ဖြစ်တည်ယူခဲ့ရတွင်လန်ခီနိုင်ယောနဲ့ခဲ့သည့်ဆိုသောအချက်တွင်အငင်းမရှိပေတရားခံအကြောင်းပြချက်များအားလက်ခံနိုင်ဖွယ်အားမှန်ကန်ခြင်းရှိမရှိ၎င်းအပေါ်မူလာယုံ၏ပြစ်မှုထင်ရှားတွေ့ရှိချက်မှာခိုင်လုံမှန်ကန်ခြင်းရှိမရှိသာစဉ်းစားဆင်ခြင်ရန်လိုပေလိမ့်မည်ပြစ်မှုဆိုင်ရာအမှုများတွင်ကျေလိုဖက်မှတသက်အချောက်ချာကွင်းစားမပြတ်ထင်ရှားခိုင်လုံရမည်ထင်ကျေးဖြင့်အပြစ်မပေးအဟုသောအခြေခံမှုအပေါ်တရားရုံးများကထက်သွင်းစဉ်းစားပေးလေရှိကြသည်မှာမှန်ကန်သည်သို့သောယင်းမူမှာတာမန်ရေဘူးရအမှုမျိုးတွင်သာဖြစ်သည်အချို့သောအထူးနှင့်အထွေထွေဥပဒေဒေသနေရဥပဒေတို့တွင်အရာခတ်သိမ်း၌တတမတ်တဲ့လက်ခံကျင့်သုံးရန်ဖြစ်နိုင်မည်မဟုတ်ပေဤသို့သောခြေခံမှုကိုဤမှုတွင်တရားခိုင်အကျိုးဆောင်ကထောက်ပြပြီးအချင်းဖြစ်တမ်းမြေဩဇာများကိုတရားခိုင်ကခုံမှုလွဲသုံးစားမှုလိန်လယ်မှုကျူးလွန်ခဲ့ကြောင်းတရားလိုဘက်ကတသည့်အထောက်အထားမပြနိုင်၍တရားခိုင်အပေါ်ပြစ်မှုထင်ရှားစေရန်ခိုင်လုံမှုမရှိဟုလျှောက်လည်သည်သို့သောအခြားတစ်ဖက်တွင်လည်းတာဝန်ရှိသူတို့ကမိမိအားစင်စရာဖြင့်ပေးအပ်သည့်ပစ္စည်းများကိုလက်ခံရယူထားသောအမှုများတွင်စည်းနှင့်ညီပြန့်အံ့နိုင်ခြင်းမရှိလင်၎င်းမှန်ကန်သည်ဟုမဆိုနိုင်သောလိမ့်လည်လက်ဖျားသောအကြောင်းပြချက်သို့မဟုတ်စင်စရာများတင်ပြခဲ့လင်၎င်းရင်းသူပစ္စည်းလက်ခံထားရှိသူမှာတာဝန်မကင်းသဖြင့်ပေးအပ်သူမှာပစ္စည်းမတရားလလို့ဆုံးရှုံးခံရပြီးရယူထားသူနေဖြင့်ယောနေပျောက်ဆုံးနေသောပစ္စည်းများကိုမတရားအကျိုးခံစားမှုအလွဲစားမှုပြုထားခဲ့ရရောက်သည်ဟုထိုသူ၏အကျိုးနှင့်ဆန့်ကျင်၍တသိခံအဥပဒေပုံမှ114ရာမှတ်ယူခွင့်ရှိကြောင်းထိုသူကပစ္စည်းများအားမည်သည့်အချိန်မည်သည့်နေရာတွင်မည်သောမိဘုံခိုးယူအလွဲသုံးစားပြုမှုသို့မဟုတ်ကိုကြိုးပြောင်းလဲသုံးစားထားမှုကျူးလွန်ခဲ့သည်ဟုတရားလိုဖက်မှဆွတ်ဆွဲတသိပြရန်မလိုအပ်တာဝန်လည်းမရှိတသိပြရန်နီလန်းရနိုင်မည်လည်းခရင်မည်ဖြစ်ကြောင်းစည်ရင်ထုံးဖွဲ့မှုများရှိပြီးဖြစ်သည်မောင်တောင်ဖေနေပြည်တော်စုမြန်မာနိုင်ငံတော်အမှု1ဦးချစ်ပါနေနေပြည်တော်စုမြန်မာနိုင်ငံတော်အမှု2မောင်တာမြနေပြည်တော်စုမြန်မာနိုင်ငံတော်အမှု3တို့တွင်ကြည်ပါအီမှုတွင်မောင်ဝင်းရွှေသည်မျောစာပြည်စာနှင့်စင်းစရာများအပြင်တသိခံကဝန်ခံချက်တို့အရလက်ခံရယူတင်ဆောင်လာခဲ့သောတမြင့်ဩဇာအိပ်ပေါင်း4,000တန်တရာအနံအိပ်ပေါင်း1,106အိပ်တမောအဖြစ်13,115ချက်ခါရောင်းနေနေခြင်းသည်ကျွန်းချောင်းတမြင့်ဩဇာစေယုံမှာပ
ပတလာဘလိုင်းများဖြင့်၎င်း၏မတော်ဘတင်ပေးခဲ့ခြင်းကပင်အိပ်ပေါင်း20ရာခိုင်နှုန်းခန့်ပေါ်ပြဲဖိတ်ဆင်ခဲ့ရခြင်းကြောင့်ဖြစ်သည်ဟုခြေပါတော်ကလည်းထို့မြောက်များပြားစွာဖိတ်ဆင်ခဲ့ရသည်များကိုမိမိအားအမှုပတ်စေနိုင်မည်မှတိလျာထားရခဲ့မည်မဟုတ်ပေရင်းအချက်ကိုပစ္စည်းလက်ခံစင်ကဆက်ယုံတာဝန်ရှိသူတို့အားအကြောင်းကြားတင်ပြသင်ပါလျက်အကြောင်းကြားခဲ့ခြင်းမတွေ့ရပေရင်းအချက်နှင့်ဆက်လျင်တရားခိုင်ပြန်လည်စမေးချက်များလည်းမတွေ့ရပေထို့ပြင်တောင်းတင်၍မော်တော်ပေါက်ရေဝင်ပြီးမြင့်ဩဇာများပျက်စီးရောင်းနေခဲ့သည်ဆိုသောအချက်မမှန်ကန်ကြောင်းမော်တော်ပေါက်၏ရေဝင်ပြီးတမြင့်ဩဇာများရေဆိုးပျက်စီးသည့်လက္ခဏာမတွေ့ခဲ့ရကြောင်းလက်ဆိုင်ရှင်မဦးကျော်ဦးချက်ထွန်းနှင့်သူရဲ့အုပ်ဦးကျော်စော၏ထွက်ဆိုချက်များလည်းအထင်ရှားပင်ရှိနေသည်အဲ့အကောင်3130အနက်454အိစာများပင်ညော်နေမှုလည်းပါဝင်နေခြင်းတမြင့်ဩဇာလုံးဝမပါသောအိတ်ခွန်လော151အိနှင့်အိပ်ပင်မကြံတော့ပဲ294အိစာခန့်မင်းရောင်းနေမှုများလဲပါဝင်နေခြင်းတို့သည်လဲရေဆိုရေရောင်းနေခြင်းမဟုတ်တန်ရာကြောင့်ထင်ရှားလျက်ရှိသည်စုစုပေါင်းအားဖြင့်အိပ်ပေါင်း1106အထိပင်တိတာများပြားလာစွာရောင်းနေမှုမှာရေဆိုပျက်စီးဆုံးရှုံးခြင်းမဖြစ်နိုင်ကြောင်းထင်ရှားသည်မောင်ဝင်းရွှေဖတ်မှာခြေပါချက်များနှင့်ဆက်လျင်တက်စီတအူးမှာတင်ပြနိုင်ခြင်းမရှိရင်းတို့မတင်ပြနိုင်ခြင်းမှာအမှုကြံ့ကြာခဲ့သည့်ဖြစ်တက်စီများမရနိုင်တော့၍ဖြစ်သည်အကြောင်းပြသည့်နိုင်ငံတော်ညီဝပြပြမှုတိစောက်အဖွဲ့အမေမတ်လီမြင်းဆောင်89ဤအပိုင်5ပါအကျိုးခံစားခွင့်လည်းမရရှိခဲ့၍နှစ်နာသည်ဟုဆိုသည့်သို့သောတသည့်အထောက်အထားများအရပြမှုထင်ရှားပေါ်လွင်နေပြီးတရားခံမောင်ဝင်းရွှေကိုတိုင်ကယုတ်တိတန်စွာခြေပါနိုင်ခြင်းမရှိသောဤမှုတွင်အဆိုပါအချက်များကိုထည့်သွင်းစဉ်းစားပေးရန်ကြောင်းရှိမည်မဟုတ်ပေအမှုကြံ့ကြာခဲ့၍ရတင်ရထိုက်သောခံစားခွင့်များလည်းမရခဲ့ခြင်းကြောင့်ပြမှုပြစ်ဒဏ်ပြောင်းလဲလျှော့ပေါ်ရန်အကြောင်းရင်းများအဖြစ်တရားရုံးများကစဉ်းစားပေးရန်လည်းမရှိပေထို့ကြောင့်ဤယူခံမှုကိုပါလည်လိုက်သည်